ဒီကရင်မနက်ကလာလေးတို့ပြိုင်ပွဲတွေကတော့ယောက်ျားလေးခတ်တာတဦးချင်းပြိုင်ပွဲအမျိုးသမီးခတ်တာတဦးချင်းပြိုင်ပွဲနဲ့အမျိုးသမီး68ကီလိုတန်းပြိုင်ပွဲတွေကိုကျင်းပခဲ့ပါတယ်။အဲ့ဒီပြိုင်ပွဲတွေမှာဆိုလို့ရှိရင်ယောက်ျားလေးတဦးချင်းခတ်တာပြိုင်ပွဲမှာမြန်မာနိုင်ငံကဒုတိယဆုရရှိခဲ့ပြီးအမျိုးသမီးတဦးချင်းခတ်တာပြိုင်ပွဲမှာဆိုလို့ရှိရင်တော့မြန်မာနိုင်ငံတတိယဆုကိုရရှိခဲ့ပါတယ်ရှင်။နောက်ထပ်ကြံရှိတဲ့သတင်းတွေကိုလည်းကျွန်မဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။နေ့လည်ခင်းမှာတော့ပြိုင်ပွဲ၃ပွဲရှင်ပြိုင်ကစားခဲ့ပါတယ်အမျိုးသားအုပ်စုလိုက်ခတ်တာပြိုင်ပွဲမှာ၅နိုင်ငံရှင်ပြိုင်ခဲ့ပြီးမြန်မာနိုင်ငံကဒုတိယဆုရရှိခဲ့ပါတယ်အမျိုးသမီးအုပ်စုလိုက်ခတ်တာပြိုင်ပွဲမှာလည်း၅နိုင်ငံရှင်ပြိုင်ခဲ့တာဖြစ်ပြီးကရာတေတို့ကစားအာမှာကောင်းတဲ့အဓိကနိုင်ငံတွေကိုကျော်ဖြတ်ပြီးတော့ပထမဆုကိုမြန်မာနိုင်ငံကရရှိခဲ့ပါတယ်သမီးတို့စိတ်ကပေါ့နော်၃ယောက်ဘယ်လဲဘယ်လိုလဲဒီပွဲကိုပေါ့နော်နိုင်အောင်နိုင်ရမယ်ဆိုတော့စိတ်တက်ထားပြီးတော့ပြိုင်ခဲ့တာပါဟုတ်အရင်ပြောတော့ဗောနောကိုနိုင်ငံမှာရဆိုတော့ပြီးတော့ဆရာဒီမှာဒါလေးပြီးတော့ဆရာကျေးဇူးကိုဆက်ချင်တဲ့ဆိုအမျိုးရွှေစိတ်စုရရှိအောင်လို့ဗောနောတို့မျိုးတို့လည်းအဲ့ဒါပဲမျှော်တော့ဗောနောတို့မျိုးတို့အဲ့အကြောင်းအကောင်းဆုံးကြိုးစားပါရဲ့အဲ့အကြောင်းဟောဗောနောဆရာရဲ့ကျေးဇူးဆက်ခွင့်ရတဲ့အတွက်ကျေးဇူးများတက်ပါတယ်ရှင်ဟောအရင်ပြောတော့ဗောဟုတ်တို့လည်းအများကြီးပြင်ဆင်ထားတာတွေ့ရပါတယ်ညီမတို့ကပိုကြိုးစားတယ်ဗောဟုတ်ဒီကနေ့မနက်မှာပြိုင်ပွဲ၃ပွဲနေ့ကင်းမှာ၃ပွဲစုစုပေါင်းပြိုင်ပွဲ၆ပွဲကိုကစားခဲ့ပြီးခြေတစိတ်တစ်ခု၊ခွေတစိတ်နှစ်ခုနဲ့ခြေတစိတ်တစ်ခုရရှိခဲ့ပါတယ်။ကရာတေတို့ရဲ့သမိုင်းမှာပထမဦးဆုံးရရှိတဲ့ခြေတစိတ်စုကိုကစားသမားတွေအနေနဲ့လည်းချိန်နဲ့အားရလျက်ရှိနေပါတယ်။အရှင်းတော်အရှာအစားပြိုင်ပွဲ1989ခုနှစ်ပြိုင်လာတဲ့တောက်လျှောက်မှာပေါ့။အဲတောက်လျှောက်မှာကျွန်တော်တို့ကငွေအထိပဲရခဲ့တယ်။ငွေကိုအချင်းချင်းရခဲ့တယ်။ဒါမှမဟုတ်ကျွန်တော်ရွှေမရခဲ့ဘူး။အဲတော့အခုမိန်းကလေးအသင်းကရတဲ့ရွှေရတာကျွန်တော်တို့မြန်မာနိုင်ငံကရာတေဘက်ကသမိုင်းမှာတော့ဒါပရောဆုံးရွှေပဲ။ဒါကြောင့်ကျွန်တော်တို့အများကြီးဝမ်းသာတာပေါ့ဗျာအခုကျွန်တော်တို့ကရွှေကိုယူနိုင်ပြီဖြစ်တဲ့အတွက်ကျွန်တော်မြန်မာရဲ့ကရာတေတို့အာဇာနည်ပတ်သက်တဲ့အစစ်တမ်းကိုတော့ပြိုင်ပွဲနိုင်ငံတွေနဲ့အထင်သေးလို့မရတော့ပါဘူးနောက်ချင်းဆိုသူတို့အရန်တရီထားရောဒီကနေ့မှာဒီလိုမျိုးအောင်မြင်မှုတွေရယူနိုင်ခဲ့သလိုမနက်ဖြန်မှာကရာတေတို့ရဲ့အားထားရတဲ့ကစားသမားတွေဖြစ်တဲ့ဆန်တိုနွန်းနွဆော်ဝင်းတို့လိုကစားသမားတွေပါဝင်ရှင်မြိုင်ပြီးရွှေတိတ်စုတွေကိုရရှိဖို့ရန်အတွက်စူးစမ်းအထောက်အကူပေးမယ်လို့သိရပါပါတယ်ရှင်